အားလုံးပဲမင်္ဂလာပါခင်ဗျာခိုင်ချန်နယ်မှာကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကြောတူလိုက်ပါဒီကနေ့မှာကျွန်တော်တင်ဆက်သွားမယ့်ဇာတ်လမ်းကတော့စာရေးဆရာကြီးရွှေဦးတောင်ရေးသားခဲ့သည့်ဦးစံရှာအားတေချောင်းကြံသည့်အမှုစွာဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားအားပေးကြပါဦးကျွန်တော်ဤမိတ်ဆွေကြီးဦးစံရှာမှာကျွန်တော်နှင့်တည်ကျွမ်း၍တူတူကန်ထိုင်ခဲ့သည့်ကာမစာရီဒိဋ္ဌိချနာမည်ကျော်ကြားလျက်ရှိသည့်ဖြစ်ရာအချို့သောလူကောင်းသူကောင်းတို့မှဦးစံရှာ၏အစွမ်းကိုများစွာချီးမွမ်း၍လူကိုယ်ပင်မြင်ရဘူးတော့လေနာမည်နှစ်ပင်လွမ်းလျက်ရှိကြပေသည်တို့ရတွင်စုံထောက်ကောင်းတို့မြည်သည်မှာမကောင်းမှုပြုကျင့်လိုသူအပေါင်းတို့နှင့်အစဉ်ပြည့်ရန်သူကြီးဖြစ်လျက်ကအားလုံးသောလူပိုင်အပေါင်းတို့သည်ကျွန်တော်၏မိတ်ဆွေကြီးဦးစံရှာအပေါ်၌အလွန်တရာကြီးလှစွာသောရန်ညိုကြီးဖွဲ့လျက်ရှိကြလေသည်ထို့သောလူပိုင်အပေါင်းတို့ကမချစ်မနှစ်သက်ကြောင်းကိုဦးစံရှာလည်းသိရှိသည့်ဖြစ်၍အနေတိုင်းအသွာအလာမှဆ၍အဆအဆအရရ၌သတိတရားကိုလက်မလွတ်စေပဲခဝိပစိုးကဲ့သို့မြဲဆွဲစွာရှိစေသည့်ဖြစ်ရာများစွာသောဘေးရန်အပေါင်းတို့ကိုရှောင်တိန်လွှဲဖယ်နိုင်ခဲ့သည်သာလျှင်ဖြစ်ခဲ့လေသည်တို့ရတွင်လူမိုက်တို့မြည်သည်မှာများသောအဖြစ်ဉာဏ်ပညာသိနှုတ်သူများဖြစ်လျာဉာဏ်ပညာနှင့်ပြည့်စုံသူတို့သည်မကောင်းမှုတူဆိုင်တို့ကိုပြုလုပ်ရန်အလေးအထုံပါလာသည့်အခါ၌မူကားတာမညာလူမိုက်တို့ထက်ခရီးပေါက်ရောက်အောင်ပြုကျင့်နိုင်သည့်အပြင်၎င်းတို့ပြုကျင့်ချက်အရာအပြစ်ဒဏ်ရရှိအောင်စုံထောက်ရန်လည်းများစွာခဲ့ရင်းလှပေသည်ရင်းတို့ဖြစ်ရကအချို့သောပြမှုတို့မှာမိသူကျွလွန်သည့်အကြောင်းကိုစုံထောက်ဖို့တားလည်းမကတိုင်းပြည်နှင့်အဝံပင်သိရှိရင်းမိကြသည်မှန်တော်လေဥပဒေဝင်လောက်အောင်ပေါ်ပေါက်ဖို့စုံထောက်ရန်အတွက်ခဲရင်းလှပေရကမိတ်ဆွေကြီးဦးစံရှာမှလည်းထိုကဲ့သို့သောအမှုမျိုးတစ်ခုကိုစုံထောက်လျက်ပင်ရှိလေသည်၎င်းမှုဖြစ်ပွားပုံမှာဥစ္စာကျင်းငွေနှင့်လည်းအတော်အတန်ပြည့်စုံလျက်အလွန်တရာညံသွားသောသူတစ်ယောက်သည်လူမိုက်တပည့်ကောင်းများကိုမွေးမြူ၍၎င်းတို့အားဆိုင်ရန်ဆိုင်ရန်၌အသုံးပြုလျက်ရှိသည်ဖြစ်ရာမြည်သည့်အရ၌တမျှတိုက်သည်မြည်သည့်ပန်တိုက်၌ချက်လက်မအလိန်တစ်ခုနှင့်ငွေထုတ်၍သွားသည်မြည်သည့်လမ်း၌မြည်သူကိုဓာနှင့်ထိုး၍တက်သည်အစရှိသဖြင့်အမှုများဖြစ်ပွားသည့်အခါဦးစံရှာမှထိုသူ၏လက်ချက်ဖြစ်ကြောင်းကိုသိရတော်လဲထိုသူ၏ကိုယ်တိုင်ပြုလုပ်သည်မဟုတ်သဖြင့်ဥပဒေအတွင်ဝင်လောက်အောင်တည်တည်တကရာမရအောင်ဖော်နိုင်ပဲရှိနေရလေသည်တခါတည်းရန်ပြစ်မှုကျူးလွန်သူတို့ကိုလက်ပူးလက်ကျန်ဖမ်းမိသဖြင့်ထိုက်တင်သည့်အားလျော်စွာအပြစ်ဒဏ်တို့ကိုရုံးမင်းကစီရင်ပေးခဲ့သည်မှန်တော်လဲပင်ရင်ဖြစ်၍ညံထုတ်လျက်ရှိသောသူကဖမ်းမိသူအတွက်ရှေ့နေဝတ်လုံမှဆောက်၍ငှားရလျက်လွတ်မြောက်အောင်ကြံဆောင်ပြီးလင်အမှုမှလွတ်မြောက်ရုံမရှိခဲ့ပါလင်လေတာမယာများအတွက်တစုံတရာပူပင်ကြောင်းကြမရှိရအောင်အာမဝန္တခံလေရှိပေသည်တို့တို့ဖြစ်ရကတို့တို့ဤတပည့်တို့မှာအကယ်၍မင်းပြစ်မင်းတန်ခံရသည့်တိုင်အောင်မိမိတို့ဆရာအမိကိုဖော်ထုတ်ပြောဆိုခြင်းမပြုဘဲအပြစ်တန်ကိုတယောက်ထဲသားလျင်ခံယူလေရှိပေသည်တို့ကဲ့သို့ပြစ်မှုကျွတုံသူများကိုလက်ပူးလက်ကျက်ဖမ်းဆီးရရှိသောအခါပလိတ်တို့မြည်သည်မှာလက်တယ်ပေါ်ပေါက်လျင်ဝတ်တရားကုန်ပြီဟုမှတ်တင်လေရှိသည့်အတိုင်ပင်ရင်တို့တိုင်အောင်စိတ်ငှဆုံလင်စွာလိုက်လံစေခြင်းမရှိသည့်ဖြစ်ရကမေဆွေကြီးဦးစံရှာမထိုကဲ့သို့အမှုမျိုးဖြစ်ပေါ်သည့်အခါတိုင်းစိတ်မကြည်မနှံ့ရှိခဲ့လေသည်တို့တို့ပဲမကြေမနက်ရှိခဲ့တော့လေပင်ရင်ဖြစ်တော်လူမှာအထက်တွင်ဖော်ပြခဲ့သည့်အတိုင်းဥစ္စာအင်အားနှင့်၎င်းဉာဏ်ပညာအပြည့်၎င်းပြည့်စုံသည့်အပြင်မိမိ၏နေ၌ညင်အခါတိုင်းဖျားဝတ်တက်ခြင်းဝှက်ဖြူစင်ကြယ်တို့ကိုအစဉ်ပြည့်ဝတ်ဆင်ခြင်းမိမိလက်၌စိတ်ပတိကိုအပေခမမချခြင်းအစရှိသည့်သူတို့ကောင်းတို့၏အမူအရာနှင့်ယက်သည့်ရွာသည့်ထိုင်ခဲ့သူတယောက်ဖြစ်ရကဦးစံရှာမှာမိမိ၏ထင်မြင်ချက်တစ်ခုတည်းနှင့်ထိုသူအားဖန်ဆီးရန်အတွက်များစွာခရင်လျက်ရှိနေခဲ့သည်တို့ရရင်မကြမြင့်မီအခါကလူတက်မှုတစ်ခုပေါပေါသည့်အခါတွင်ဦးစံရှာအား၎င်းအမှု၌အရင်အမြင့်တို့တိုင်အောင်စုံတော့ပါမည့်အကြောင်းနှင့်လာရောက်တောင်းပန်ကြသောကြောင့်လိုက်လံစုံစမ်းသဖြင့်အတော်အတန်တဲတုံစာရရှိ၍ပေါပေါလူစစဲရှိနေသည့်အခါတွင်တရေသနာ၏ဦးစံရှာထံသို့စာရဆောင်ရောက်ရှိလာခဲ့လေသည်၎င်းစာတွင်ပါရှိသည်မှာမိတ်ဆွေကြီးဦးစံရှာခမည်းတော်ဤလူတက်မှုနှင့်ဆက်လျင်၍စုံတော့လျက်ရှိသည်ဟုကျွန်ုပ်ကကြားသိရပါသည်မိတ်ဆွေသည်စုံတော့အတက်၌ကံတစ်ဖက်ရောက်တက်မြောက်ကြောင်းကျွန်ုပ်ကိုယ်တိုင်ဝန်ခံပါသည်။တို့ရတွင်မိတ်ဆွေမှာတယောက်တည်းဖြစ်၍ကျွန်ုပ်တို့မှာလူများစွာရှိပါသည်။တယောက်တော်သူသည်မိမြပင်ဉာဏ်ပညာရှိတော်လေအများနှင့်ရှင်ပြန်သည့်အခါရှုံးတက်ပါသည်။အကယ်၍ဤကိစ္စ၌မိတ်ဆွေစုံတော့သည့်အတိုင်းပေါ်ပေါက်စေကမူမိတ်ဆွေမှာအသက်ဆုံးရှုံးရမည်ဟုမှုတ်ချမှတ်ယူပါလေ။ကျွန်ုပ်မှာမိတ်ဆွေကဲ့သို့ဉာဏ်ပညာရှိသူတယောက်ကိုတက်ဖြတ်ရန်အလွန်တရာနှမျောလှသောကြောင့်ဤကဲ့သို့စာဖြင့်ရေးသားသတိပေးရခြင်းဖြစ်ပါသည်။သို့ဖြစ်သောကြောင့်အခြားအမှုများ၌သာလျှင်စုံထောက်ပါလေ။ကျွန်တော်တို့၏အမှုကိုဝင်ရောက်နှောက်ယှက်ခြင်းမပြုပါလေနှင့်မိတ်ဆွေကြီးဦးစံရှာ။အထက်ပါစာကိုရရှိပြီးနောက်မိတ်ဆွေကြီးဦးစံရှာမှများစွာမှန်တော်ပြုဟန်နှင့်စေတံကိုတောက်ရှူကထိုင်နေသည်မှန်တော်လေ။ရှေးခင်ခါကအမှုများ၌စုံထောက်ရပြီးတကယ်သို့တည်ကြည်ငြိမ်သက်စွာမရှိဘဲ
ဝမ်းတွင်း၌အနှဲငယ်စိတ်ညစ်သွားသည်ဟုကျွန်ုပ်၏စိတ်၌တွေးထင်မိပါသည်။ဒေါ်စာကိုရရှိပြီးသည့်နောက်ဦးဆန်ရှာလည်းစေးတော်ကိုပစက်မှဖြုတ်၍ကိုသိမ့်မောင်၏ဒီအမှုကတော့ဖြင့်တော်တော်လေးကြက်တဲတဲ့အမှုပဲဗျာ။သို့တော့ကျုပ်ကတော့ကျုပ်အသက်ကိုနည်းနည်းမှမနှံ့မျောပါဘူးလေ။ဒီအမှုပေါ်ပြီးမှကျုပ်သိရင်စိတ်ကျဉ်နေပါလေ။သူတို့ကကျုပ်ကိုဒီလို၆လန့်ရရင်လန့်သွားပြီးလက်လွတ်ပြစ်လိုက်မလားလို့အောင်းမရလက္ခဏာတူရဲ့ဗျာ။ကျုပ်အကြောင်းသိစီရမှာပေါ့လေ။ဒီခါမှရှမ်းနဲ့စင်လဲပြင်းမှတွေ့ကြရောပါ။ထို့သောမတော်လုံးစဘူးတော်လုံးသည့်အမှုရာနှင့်ကျွန်တော်အားပြန်ပြောလေသည်။နောက်တရညနေခင်းအချိန်၌ဥဆန်ရှာလေလမ်းလျှောက်ထွက်မည်ဟုအဝတ်စားလဲလင်းလင်းကျွန်တော်မှာဥဆန်ရှာအားထိုးခန့်၌များစွာချစ်ခင်လျက်ရှိသည့်ပြင်အလွန်တရာအဖိုးထိုက်တန်သောလူတစ်ယောက်ဖြစ်သည်ဟု၍လည်းကျွန်တော်ဤစိတ်၌မှတ်တင်သည်ဖြစ်သောကြောင့်တစုံတရာဖြစ်မည်ကိုစိုးရိမ်မကင်းရှိသည်နှင့်အဖို့ရပါစေတော့ဟု၎င်းနှင့်အတူလိုက်ပါလာခဲ့လေသည်။လန်ခိနိုင်ဦးဆန်ရှာပေါ်တော်တော့ပေါ်လို့ပြီဗျ။နည်းနည်းကလေးပဲလူတော်တာ။သူတို့လူတစုကငွေအင်မတန်နိုင်တဲ့အပြင်ညံကလည်းအတော်ကလေးတော်တယ်ဆိုတော့မြန်သည်သလောက်လင်မြန်စွာကျုံမှခီးမရောက်နိုင်ဘူးဖြစ်နေတယ်။သို့တော်ကြာလာရင်တနည်းကနေတစ်ပတ်ပါပဲဗျာ။မခံနိုင်ပါဘူးဒီကောင်လေး။ပေါ်ပါစေဗျာဦးဆန်ရှာကြီး။ဒီမှုမှလက်သေးမိပေမဲ့ဘသူကမှစိတ်မကြည်နဲ့သေးဘူးဗျာ။ဧကနာကိုင်းတဲ့သူတရားကိုရှိရပဲပေါအောင်လှူစမ်းပြတာဂရော့စိတ်ချပါကိုသိမ့်မောင်ကြီးခမ ्या ကမတိုက်တုံးမိမဲ့ကျုပ်အစွမ်းကိုဒင်းတို့လူစုကိုပြချင်တဲ့အတွက်အဲ့ဒီတစ်ခုတည်းနဲ့ကိုတတ်နိုင်စမြအသက်ကိုတော့မခင်တွယ်ပဲနဲ့စ조사ပြီးသားပဲကောင်းပါလေဗျာကျွန်တော်တို့လည်းထိုကဲ့သို့စကားပြောလျက်သွားကြစဉ်စူးလီဖျားလန့်ကိုဖြတ်၍ကူလာရာမော်ဒကာတစီသည်ကျွန်တော်တို့ရှိရာသို့တက်တက်ပြေးဝင်လာ၍ဥဆန်ရှာအားတိုက်ခိုက်မိစဲတွင်ရှိလေသည်ဒေါ်ဂရင်ဦးဆန်ရှာလေမော်တော်ကားကိုလွတ်အောင်ရှောင်တိုင်းပါတော့လေရှောင်ရသူလိုက်၍အတင်းတိုက်ခတ်မြေပြူစဲတွင်ဦးဆန်ရှာမှာအလွန်တရာဖျက်လက်ပေါ်ပါသူဖြစ်၍နဘေးရှိလူရှောင်သောလမ်းပေါ်သို့ရုတ်တရက်ခုန်တက်လိုက်သောကြောင့်သာလေအသက်ချမ်းသာရာရရှိလေသည်မော်တော်ကားမောင်းမှလည်းနောက်သူများလှည့်၍မကြည့်ပဲဖရေဇာလမ်းဘက်သို့ချို၍လင်းမြန်စွာမောင်းနှင်သွားလေသည်ဒေါ်ဂရင်ကျွန်တော်ကကံကောင်းပြီလို့ဗျာဆစကလေးပဲလူတော့တာတလက်မလောက်တွတ်သွားပဲထင်တယ်ဘယ်ကကံကောင်းမလဲဗျာကျုပ်မျက်စိရှင်လို့သာပဲအနုမို့ဆိုသူတို့အကြံအောင်းမိသားပဲလေဘယ်ကဘသူအကြံနဲ့ဗျာအော်ကိုသိမ့်မအောင်မိတ်ဆွေတဲပြီးဝေးတဲ့သူကိုဗျာကျုပ်ကိုတမင်ဝင်ပြီးတိုက်တာဗျာခင်ဗျားမရိပ်မိဘူးလားဒါဟာကျုပ်တို့ရဲ့ရန်သူရဲ့ညံပဲဗျာကျွန်တော်လည်းနေ့တော့စဉ်းစားမိပါရဲ့ဗျာဟိုဘက်ချုံမဲ့လောက်ပြီးမှကျွန်တော်တို့မိနာနဲ့ဒီဘက်ရုတ်တရက်ချိုးရွေးဝင်တာအမှန်ပဲဗျာခင်ဗျားထင်တာဟုတ်လိမ့်မယ်ဗျာဟုတ်ပါတယ်ဆရာကြီးရဲ့မလွဲစေရပါဘူးဒါကြောင့်ကျုပ်ပြောတယ်မဟုတ်လားသူကလူမိုက်တပည့်တွေအင်မတန်ပေါ်တယ်ဗျာဒီတော့အင်မတန်သတိထားမှဖြစ်လိမ့်မယ်။၎င်းတော့ကျွန်တော်တို့လည်းဆက်လက်ရေးသွားပြီးနောက်သင်းကြီးစေးတောင်းတို့ရောက်သဖြင့်လက်ဖက်ရည်တစ်ခွဲတောက်လို့သည့်နှင့်25လမ်းသို့ချိုးဝင်ကြရာအနှဲငယ်သွားပြီးလင်းအုတ်ခဲကြီးတစ်ခုသည်တိုက်အမိုးပေါ်မှဥဆန်ရှာရီချင်းတော်သို့ကပ်၍ပြင်းထန်စွာကျလာလေသည်။၎င်းအုတ်ခဲမှာဥဆန်ရှာရီကောင်းပေါ်သို့ကျခဲ့ပါမူအေကံမုတ်ချပွဲချင်းပြီးတိတ်ဆုံးရမည်ဖြစ်ပေသည်။ထို့ကကျွန်တော်တို့လည်းကောင်းပေါ်သို့မော်ကြည့်တရားမိသူအများမတွေ့မြင်ရပဲရှိလေသည်။သူတို့မှာ၎င်းအုတ်ခဲသည်အေကံမှုချရန်သူ၏လက်ချက်ဖြစ်သည်ဟုသိရှိရသဖြင့်အလွန်တရာအမျက်ထွက်လျက်လာပြာကိုဆန်ရှာ၏တိုက်မိုးပေါ်တက်ပြီးရှာကြည့်ရအောင်ဗျာသူတို့ကပြော်၍လက်ကိုဆွဲခြင်းလင်းဥဆန်ရှာဘာလို့မှလည်းမေးဆွေတရားတွေကအကိုင်းခက်လေးတွေပါပင်မာကြီးကိုကြုတ်တုတ်လှဲရရင်တရားတွေအားလုံးကပါကုန်လိမ့်မယ်တရားတွေကိုအရေးမလို့စမ်းပါနဲ့ဗျာထို့ကကျွန်တော်မှာအကယ်၍ဆက်လက်ခီးသွားကြသောမိကဲသို့ဘေးရန်မျိုးသည်မိသည့်အရမပေါ်လာမည်မသိသဖြင့်ဥဆန်ရှာအတွက်အလွန်တရာစိုးရင်တည်နေ။ဆရာကြီးမဖြစ်ဘူးဗျ။လက်ဖက်ရည်တောက်ချင်အိမ်ရောက်မှတောက်ကြစို့ဗျ။ကျွန်တော်ကပြောရင်မြင့်ထာစီကိုခေါ်ပြီးနောက်မြင့်ထာပေါ်သို့မလိုက်ချင်လိုက်ချင်ရှိနေသောဥဆန်ရှာကိုအတင်းဆွဲငင်တင်ပြီးမှအိမ်သို့ပြန်လာကြလေသည်။လန်ခိနိုင်ဥဆန်ရှာကျုပ်တို့ပြန်လာတာခက်ခက်ကောင်းပဲဗျ။တကယ်လို့မြန်မတော်တဆသူတို့အကြံအောင်းသွားလို့ကျုပ်သေးတော့မှဖြစ်အခက်တာပဲ။သူများမှုကိုသာကျုပ်ကလိုက်ပြီးတော့စုံတော့ခဲ့တာ။ကျုပ်သေးသွားရင်ဖြင့်စုံတော့မဲ့သူရှိမှာမဟုတ်ဘူး။အဲ့တော့သူတို့အသိကိုလည်းဖမ်းနိုင်မဲ့သူရှိတော့မှာမဟုတ်ဘူးဒီကောင်တွေထောင်ထဲရောက်ပြီးမှကျုပ်သိရရင်လည်းသိပါစေတော့ဗျာစိတ်ကျဉ်နေပါပြီနောက်နေ့ည9နာရီအချိန်ကတည်းကဥဆန်ရှာလေရုပ်ဖြတ်၍လိုက်လံဆောင်တော့မှာပြန်လာပြီးနောက်ကျွန်တော်အားကြည့်၍ပြုတ်ကိုသိမ့်မောင်ကြီးအမှုကတော့ဖြင့်ဤသက်နီးလာပြီဗျာပေါ်လူပြီနည်းနည်းကလေးပဲလူတော့လေတိုးတော်လည်းအမှုမပေါ်မီကျုပ်အသက်ကိုသိဖို့သူတို့အသိကအင်မတန်အားထုတ်ပြီးနေကြတယ်ဗျာတခါမအောင်တခါအောင်ဆိုသလိုတစ်ချက်တစ်ချက်မိသွားရင်အကျိုးနဲ့သွားလိမ့်မယ်ကျုပ်ကြောင့်လည်းခင်ဗျားသိတယ်မဟုတ်လားသူနေတဲ့အကောင့်တရားမဟုတ်ပါဘူးဗျာရင်းဆိုင်ကြံစီရင်ကျုပ်မကြောက်ပါဘူးတိုးတော်သူတို့ကအင်မတန်ညံများတယ်ဗျာတနေ့ကကြံစီပုံတွေကြည့်ပါလားဒီတော့ဒီအမှုကလေးမပေါ်ပြီကျုပ်ဒီမှာနေလို့မဖြစ်ပေဘူးတခြားမှာပုံရင်နဲ့စုံတောင်းမှာဖြစ်တော့မယ်ဒီတော့ခင်ဗျားနေရေးပေဦးတော့မိတ်ဆွေမကြောက်ပါဘူးဗျာ
လုံးဆုံး9ရက်ပါပဲတနာဦးဆိုင်ရှာသည်ကျွန်တော်အာညီရင်းအကိုကဲ့သို့ချစ်ခင်သည့်အလျောက်ချစ်ခင်ကျင်နာသည့်အမူအရာနှင့်နှုတ်ခွန်းဆက်သ၍အိမ်မမဆင်းသွားလေသည်၎င်းသောချောင်းခက်မြကြာလက်သောရန်ကုန်မြို့မြို့ပတ်လမ်းတိုင်းလူသက်မှုတစ်ခုဖြစ်ပေါ်ရာ၎င်းအကြောင်းနှင့်ဆက်လင်း၍သတင်းစာများတွင်အောက်ပါအတိုင်းရေးသားဖော်ပြပါရှိသည်ကိုတွေ့မြင်ရလေသည်မြို့ပတ်လမ်း၌လူသက်မှုဖြစ်ပေါ်ခြင်းအကြောင်းရန်ကုန်မြို့မြို့ပလံမေဗီလာအမည်ရှိအင်ဂျီနိုင်မိဂရော့တော်သိန်းခင်နှင့်တားမောင်ဖေတင်တမိမမြီတို့သည်လွန်ခဲ့သည့်3နှစ်အခါမှစ၍ငှားရနေထိုင်လျက်ရှိကြောင်းမောင်ဖေတင်မှာအင်္ဂလိပ်ကျောင်းမှထွက်ပြီးနောက်ဘီလက်သို့ဝစ်လွန်အတက်ကိုတွားရောက်တင်ကြမည်ဆဲတွင်ရှိနေကြောင်း၎င်းတငယ်မှာဖဲကစားသည့်၌အတော်အတန်ဝါသနာပါရှိသူတယောက်ဖြစ်ကြောင်းအဆိုပါဝါသနာမှတပါမောင်ဖေတင်၌အခြားသောအကျင့်စုံများမရှိခဲ့သည်ဖြစ်ရာလူပေါင်းသူပေါင်းလဲကောင်းသဖြင့်၎င်းအားချစ်ခင်သူတို့အတော်အတန်ပေါများကြောင်းလွန်ခဲ့သည့်စနေနေ့ညတွင်မောင်ဖေတင်သည်မိခင်အားမျိုးရင်းသို့ကိစ္စတစ်ခုရှိကြောင်းနှင့်ပြောဆိုထွက်သွားလျာမင်းကတော်တော်သိန်းခင်နှင့်တမိမမြ၏တို့မှအိမ်နီးချင်းများနှင့်အတူစက္ကပ်ပွဲသို့တွားရောက်ကြည့်ရှုကြကြောင်း၎င်းညင်17နာရီအချိန်ကတွင်တာမိနှစ်ယောက်တို့သည်စက္ကပ်ပွဲမှပြန်လာကြပြီးနောက်အိမ်သို့ရောက်သည့်အခါမိခင်တော်သိန်းခင်သည်မိမိ၏သားရောက်လေပြီလို့ဟုမောင်ဖေတင်၏ခန္ဓာကိုတွန်းကြည့်ရာအတွင်းမှဂလန်ထိုးရထားသည်ကိုတွေ့ရကြောင်းထိုကမိခင်လည်းမောင်ဖေတင်အားပြောရန်ကိစ္စအနှဲငယ်ရှိသည်နှင့်နှိုးရမရနိုင်ပဲရှိနေကြောင်းထိုကမိခင်လည်းစိုးရိမ်မကင်းရှိသည်နှင့်ဒရဝန်ဂလန်၏အစီကံများကိုခေါ်၍မောင်ဖေတင်အားအဟက်ကတကားကိုပုတ်၍နှိုးစေပါသောလေတစုံတရာမျှအခန်းအတွင်းမှအသံမကြားရကြောင်းထိုကမိခင်လည်းအခန်းတကားကိုအတင်းဖွင့်စေ၍အခန်းတွင်သို့ဝင်ကြည့်ရာပရင်းပေါက်တစ်ခုမှပွင့်လျက်မောင်ဖေတင်မှာကတဲ့အနည်းရှိစပွဲဝိုင်းကလေးအနည်းတွင်လဲလျက်အသက်မရှိကြောင်းကိုတွေ့မြင်ကြရလေသည်။မောင်ဖေတင်နှဖူး၌တနတ်ထိမှန်သည့်တရားကဲ့သို့အပေါင်းငယ်တစ်ခုရှိလျက်ကြည်စံထွက်သည့်နေရာ၌မူတန်ရာသည်အလွန်တရာကျယ်ဝန်းလျက်ရှိသဖြင့်တမညာကြည်စံမျိုးမဟုတ်ဟုပလိရာရှိတို့ကထင်မြင်သဘောရရှိကြောင်းအလောင်းအနည်းရှိစပွဲဝိုင်းကလေးပေါ်၌ရွှေရင်းကား10ပြားငွေရင်းကား49ချက်ငွေစက်ကူ10ချက်တန်13ချက်5ချက်တန်8ချက်တစ်ချက်တန်32ချက်တို့မှာတခြားစီခွဲခြား၍စုပုံလျက်ရှိသည်ကိုတွေ့ရကြောင်းတို့ဖြစ်သောကြောင့်မောင်ဖေတင်မှာမသိမီချိန်ကစပွဲဝိုင်းကလေးတွင်ထိုင်နေရမိမိ၏ငွေချင်းများကိုတက်ချက်လျက်ရှိနေဟန်တူကြောင်း၎င်းအခန်းတိုင်းတနတ်မရှိသည်ကတကြောင်းအိမ်အောက်၌အိတ်ကြသောအစီကံများနှင့်ဒရဝန်ကလာတို့မှာတနတ်တန်ဟု၍မကြမ်းသည်ကလည်းတကြောင်းအကန့်အတွင်း၌ပစ္စည်းဥစ္စာတစုံတရာပျောက်ရှခြင်းမရှိသည်လည်းတကြောင်းများကြောင်းမိဂရတော်သူသည်မိဂရတို့အကျံစီနှင့်မိသည်လက်နက်မျိုးဖြင့်ပြစ်ခတ်တပ်ဖြတ်၍သွားသည်ကိုပလိတ်တို့မှစုံထောက်ရန်အတွက်များစွာခဲရင်းလျက်ရှိနေကြောင်းစသည်ဖြင့်ပါလာသည်ကိုတွေ့မြင်ရလိမ့်ကြောင်းသူတို့မှထိုအခါတွင်၎င်းအမှု၌ကျောင်းဤမိတ်ဆွေကြီးဦးဆန်ရှာစုံထောက်ရသောဧကံမှုချပေါပေါရမည်အကြောင်းကိုယုံကြည်သည်ဖြစ်၍မိတ်ဆွေကြီးဦးဆန်ရှာသည်ဘယ်အရက်ပေထနာတို့ရောက်လေသည်ကိုစဉ်းစားစစ်ကူပြီးလင်များစွာမျှော်လင့်တန်တားလျက်ရှိနေသည်၎င်းတို့ကျွန်တော်မှာဥဆန်ရှာ၏နီးနာနေသူများကိုအတော်အတန်ခံယူရရှိခဲ့သည့်ဖြစ်သောကြောင့်ဤနေရာ၌တနန္တမြအတုံးချပေအံဟုအဝတ်များလဲလှယ်ပြီးလင်မြို့ပတ်လမ်းသို့ထွက်လာခဲ့လေသည်လူတက်မှုဖြစ်ပေါ်ရာနေရင်သို့ရောက်လေလင်အစိုးရစွန်တော်ဘက်ဆိုင်ရာကနေတရန်သူတော်လူတယောက်သည်အခြားလူမျိုးနှင့်အတူအိမ်ရှိ၌စကားပြောလျက်ရှိရာအခြားသောလူများမှလည်းအိမ်အနီး၌စုယုံကြည့်ရှုလျက်ရှိနေသည်ကိုတွေ့မြင်ရလေသည်ထိုကားတွင်ကျွန်တော်လည်းပွင့်နေသည်ဆိုသောပရင်းပေါက်ကိုကြည့်ရှု၍တတော်သူဒီတနက်နေ့ပြစ်ပြီးနောက်ပရင်းပေါက်မှခုံရိပ်ချခဲ့သောမြေ၌ခြေရာရှိအန်းဟုကြည့်ရှုရာထိုနေရာ၌ပန်းပင်များကသာတွေ့ရလျက်တစုံတရာခြေရာအဆန့်နှောင့်မြင်သောကြောင့်ခေါင်းကိုဖျောက်ကထွက်လာခဲ့လေသည်ဝင်းပေါက်သို့ရောက်တွင်ယခင်ကဆုံတော့သည်မိမိ၏ထင်မြင်ချက်များကိုတပည့်များအားပြောဆိုတိုင်ပင်ရရှိသည်ကိုကြားရလျာ၎င်းထင်မြင်ချက်တို့မှာမိတ်ဆွေကြီးဦးဆန်ရှာ၏ကြံစီပုံစနစ်နီးနာများနှင့်အလွန်တရာကွာခြားလျက်မဖြစ်နိုင်သည့်အကြောင်းကိုသိရှိရသဖြင့်ယုံယုံရှိသည်နှင့်အပြင်သို့ထွက်လာခဲ့သည်စုယုံကြည့်ရှုနေသောလူစုအနည်းသို့ရောက်လျင်ခါကုံးလျက်ရှိသောကလာအဖိုးကြီးတယောက်လည်းသတင်းစာများကိုကန်လျက်ဒုတိယသတင်းစာမြမအလင်းသတင်းစာစသည်နှင့်ဟစ်အော်ရောင်းချလျက်ရှိရာကျွန်တော်လည်းလူတက်မှုအကြောင်းကိုစဉ်းစားရင်းလာသဖြင့်၎င်းကိုမြင်မဲတိုက်ခိုက်မိလေသည်ထိုအခါအဖိုးကြီးလက်၌ကင်ထားသောသတင်းစာများမှလွင့်ဆွင့်၍သွားလျာကျွန်တော်လည်း၎င်းတို့ကိုကောက်ယူပေးမိပြုတွင်ကလာအဖိုးကြီးလည်းကျွန်ုပ်အားစိတ်ဆိုးသည့်အနေဖြင့်သတင်းစာများကိုမယူဘဲခြာခနဲလှည့်၍လူစုများအထက်သို့ဝင်သွားသည်ဖြင့်မျက်ခြေပြက်သွားလေသည်ကျွန်ုပ်လည်းကြားနေသောသတင်းစာများကိုကောက်ယူ၍အိမ်သို့ပြန်လာပြီးလင်၎င်းအမှုချောင်းကိုစိတ်ကူးစဉ်းစားလျက်ရှိလေသည်
ခုနကချိန်ခက်နိုင်တစုံတစုံသူသည်အခန်းပြင်မှတကားကိုခောက်တန်ကြဖြင့်ကျွန်ုပ်ကဝင်ခဲ့ပါဟုအော်လိုက်ရာယခင်ကသတင်းစာရောင်းတော်ခါကွန်အဖိုးကြီးသည်အခန်းအတွင်းသို့ဝင်လာသဖြင့်ကျွန်ုပ်မှာများစွာအံ့ဩလျက်ရှိလေသည်ထိုကရင်ကလာအဖိုးကြီးလည်းကျွန်ုပ်၏မျက်နှာကိုမြင်ရသဖြင့်ဟိန်နူစတန်နီပါသာဖြင့်ဟာမကိုအတိတ်ခတ်တကြခိုင်းကျွန်ုပ်ကိုခမားမြင်ရတာအံ့ဩသလားဟုမေးလိုက်ရာကျွန်ုပ်မှာကလာစကားများစွာမတတ်ကြောင်းနှင့်ပြန်ပြောလေသည်ထိုကရင်ကလာအဖိုးကြီးကမြန်မာပါသာဖြင့်ဆရာကြီးဒီဘောကိုတက်တော့လာကျွန်တော်မြင်လိုက်တယ်ဗျမြင်လိုက်လို့ကျွန်တော်နည်းနည်းလေးစိတ်ဆိုးသွားလို့ဆရာကြီးကိုတောင်းပန်ခြင်းလို့ကျွန်တော်လာခဲ့တာပါကိစ္စမရှိပါဘူးဖိုးကြီးရော့ဖိုးကြီးရဲ့သတင်းစာတွေဒီပြင်ကကျွန်တော်အင်္ဂလိပ်စာအုပ်အဟောင်းနည်းနည်းရောင်းစရာရှိပါတယ်ဝစားမဆရာကြီးတို့ပြောရင်ဝတ္ထုစာအုပ်အဟောင်းတစ်ခုကိုကျွန်တော်အပြလိုက်ရကျွန်တော်မှမဝယ်လို့လာတော့လဲအဖိုးကြီးကျင်းတဲ့စရာအတွက်ဝယ်မည်ဟုပတ်စံကိုထောက်ရယူပြီးနောက်ပြန်လာသည့်အခါတွင်ယခင်ကအဖိုးကြီးထိုင်သောနေရာတွင်မိတ်ဆွေကြီးဦးစံရှာထိုင်တရရှိသူကိုတွေ့မြင်ရသဖြင့်များစွာအံ့ဩမိလေသည်ဘယ်နဲ့လဲပြကိုသိမောက်ရင်ကျွန်တော်နဲ့ပေါင်းမိလာတာရတော့တောင်ကြားနေပြီခင်ဗျားမှာအံ့ဩတော့ပဲရှိသေးတော့ဘူးဗျာခင်ဗျားတော့မရိပ်မိဘူးဆိုတော့ကြုတ်ရံသူတွေရိပ်မိမယ်လို့မထင်ပါဘူးလေဘယ်လိုလဲဗျာရုပ်ဖြတ်ထားပုံကအတော်လေးနေရာကျတယ်မလားကျောင်းဆိုဘာပြောစရာရှိမလဲဗျကျွန်တော်တော့အလောက်ကကြည့်လို့မရိမ့်မိတာကြည့်တော့ဒါနဲ့ဆရာကြီးငုတ်ချက်သာကောင်းလားကြည်လားဗျဘယ်နဲ့လဲဟိုမှုကနေရာကျသွားပြီလားကျုပ်ရန်သူများနဲ့ပတ်သက်ပြီးဒီကနေ့ညာကိစ္စတစ်ခုရှိတယ်ဗျခင်ဗျားလိုက်မလားလိုက်ပြီလားဆရာကြီးအခုလားအခုပဲသွားလိမ့်မယ်ဗျတိုးတော့ခဏကလေးခါစမ်းလိုက်ပြရစီဦးဗျတနေ့လုံးခါကုန်းပြီးနေရတာညောင်းလုံးလို့ပါရှင်းနိုင်ကွယ်အချိန်ခံရောက်ရင်ကျွန်တော်တို့နှစ်ယောက်ဒီတိုက်ပွဲမှာဆင်းလာပြီးနောက်ဦးစံရှာသည်လည်းတောင်မြောင်လေးဘောက်ကိုလှိမ့်မယ်စွာကြည့်ရှု၍ယထာစီဘောသို့တက်ပြီးနောက်ယထာကလာအားမောင်းရံအရက်ကိုတီးတိုးမှကြလေသည်၎င်းတော်ယထာထွက်လေလင်းဦးစံရှာလည်းမြင့်ထာပရင်ပေါများကိုလှိမ့်မယ်စွာပိတ်ပြီးလင်လန်ခီတွင်နောက်ကလူကဲလိုက်ပါလာသလိုဟုပရင်ပေါအားမကြာခဏဖွင့်ကြည့်လေသည်နိုင်ဝခန့်သွားမိလင်ယထာရသဖြင့်ကျွန်တို့လည်းစဉ်သက်ကြလေရာလမ်းမီတိုင်သို့နေပါလာသဖြင့်အလွန်တရာမှောင်မိုက်သောရက်ကွက်တစ်ခုသို့ရောက်နေသည့်အဖြစ်ကိုသိရှိရလေသည်ထိုကြောင့်ဦးစံရှာလည်းယထာကလာအားအခပေးပြန်လုပ်ပြီးလင်အလွန်ကျင်းမြောင်းလာသောလမ်းတို့မှဖြတ်တန်း၍ကျွန်ုပ်အားခေါ်သွားလျာ၎င်းအရနက်ကအိမ်တို့မှအလွန်တရာပေးရညက်ပတ်လျက်မြူနစ်စပယ်ဟူ၍အနက်မြမရသောလမ်းများဖြစ်မည်ဟုကျွန်ုပ်၏စိတ်မှတွေးထင်မိလေသည်၎င်းတို့ဦးစံရှာလည်းအိမ်ရှိလမ်းမှမသွားဘဲနောက်ပေလမ်းများမှဖြတ်တန်းခေါ်ငရေသွားပြန်ရာနောက်ဆုံး၌တခုသောနှစ်ဆင့်အိမ်ငယ်တစ်ခုသို့ရောက်ရှိကြလေသည်တူကောင်ရင်ဦးစံရှာလည်းနောက်ဖေးမှဖြတ်၍အိမ်ပေါ်သို့တက်လျာ၎င်းအိမ်၌ကလူသူတယောက်မျှမရှိသဖြင့်မှောင်လင်မဲရှိနေလေသည်ထို့နောက်ဦးစံရှာကကဲကိုသိမ်းမောင်ကြီးစကားကြေမပြောနဲ့တော့ပြောစရာရှိရင်လေးတန်းနဲ့ပဲပြောပြောကဲဒီကြက်ကဘာရက်လို့ထင်တယ်လဲမပြောတတ်ဘူးဗျတခါမှမရောက်ဘူးဒီကြက်က Fox မြေကွေးတန်းမဟုတ်ဗျအော်ကြားတော့ကြားဘူးတယ်ဗျနို့ခင်ဗျားကဒီအိမ်မှာနေရလားကျုံနေတော့လားကျုံနေတော့ဒီအိမ်နဲ့မျက်ချင်းဆိုင်ဟိုးဘက်ကအတန်းကအိမ်ပါပဲဗျကဲကဲခပပြေးလေးသွားပြီးပရင်ပေါက်ကနေကျုံနေတဲ့အိမ်ကိုချောင်းမီကြည့်စမ်းကြည့်ဗျကျွန်ုပ်လည်းပရင်ပေါက်အနီးသို့ဖြင်းချင်းစွာသွားပြီးမျက်ချင်းဆိုင်၏အိမ်သို့လှမ်းရွက်ကြည့်လိုက်ရန်ကျွန်ုပ်မှာအံ့ဩကြီးမကအံ့ဩလှသည်ဖြစ်၍စက်တေတေလျက်ရှိလေသည်ဒုက္ကသို့အံ့ဩရခြင်းအကြောင်းမှာထိုအိမ်အပေါ်ရက်တွင်လာတာမီးရကူထုံကြီးလျက်ရှိရာလာတာ၏အယောင်သည်ပရင်ပေါက်ရှိအခန်းစီပေါ်သို့ကျောက်သည့်အခါဦးစံရှာသည်စပွဲ၌ထံ၍စာကြည့်နေသည့်အရေးသည်၎င်းခန်းစည်းပေါ်သို့ထင်ရှားစွာထွက်ပေါ်လျက်ရှိသည်ကိုတွေ့မြင်ရသောကြောင့်ဖြစ်ပေသည်။ဒုက္ခနာ၌ဦးစံရှာ၏အရေးသည်နဘေးကောင်းတင်လျက်ရှိရာ၎င်း၏ကောင်းပေါပုံနှာတန်းပေါ်ပုံဇပင်ဖျို့ဖျဲရှိနေပုံမှစ၍အစစအရာရာအလွန်တရာလူလာသည်ဖြစ်၍ဦးစံရှာကိုယ်တိုင်ထံ၍နေသည်ဟုကျွန်ုပ်ပင်လည်းမှတ်တင်ရပေသည်။ကျွန်ုပ်မှာအလွန်တရာအံ့ဩလာသည်ဖြစ်၍ဦးစံရှာကြီးကျွန်ုပ်၏အနီး၌ရှိမှရှိလျက်သေးသလိုဟုလှည့်၍ကြည့်လိုက်ရာဦးစံရှာကပြုံးရင်လျက်ဘယ်နဲ့လဲဆရာကြီးတတော်မှတူရလားဗျာခမည်းနဲ့ဗျာအံ့လို့ပဲမကုန်တဲ့သူတယောက်ပါပဲဗျာတက်လက်တက်နိုင်ပါပဲတူတူလို့ပါဆရာကြီးအတန်လူကြမ်းမှဖြင့်အကြံပြတ်ကုန်မယ်ခလူလူပြောစမ်းပါကျုပ်နားကောင်းပါလေကျွန်တော်ဖြစ်ဗျာဦးစံရှာဒီရိတ်ဟာခမည်းအရိတ်ပဲလို့ကြမ်းတောင်ကင်ပြီးပြောဝင်ပါရဲ့ဘယ်နဲ့မြတ်လောက်ထားတယ်ပြောစမ်းမအောင်ဘာခတ်တယ်လဲဗျဖျောင်းနဲ့လောက်ထားတဲ့အယုတ်ပဲအယုတ်ကိုမီးရောင်ဒီဘက်ကထားလိုက်တော့ခန်းစီမှာအရိပ်လာပြီးထင်တယ်မဟုတ်ဘူးလားဗျတဲပြီးညံသွားပါပြီလေဗျတို့တော့ဘယ်လိုများရည်ရချက်ရှိလို့ထားရလဲဗျရည်ရချက်ကတော့ကျုပ်ဒီအိမ်မှာမရှိတဲ့အခိုင်မှာရှိတယ်လို့ရန်သူများမှတ်တယ်အောင်လောက်ထားတာပေါ့ဗျနေပေါင်းဗျခမည်းရန်သူများကခမည်းအဲ့ဒီအိမ်မှာပုန်းနေမယ်သိလို့ခမည်းကိုချောင်းမြောင်းကြည့်ရှုနေတယ်လို့ခမည်းထင်သလားထင်ရောမကောက်ဘူးဆရာကြီးကျုပ်ကဒိဋ္ဌိကိုသိတယ်
တော်လဲတော်ပါပြီလေဗျာကဲတော်ပါတော့ဆရာကြီးအချိန်နှီးပါပြီတရိတ်နေစမ်းပါနောက်မှပဲချိမှုမှာတော့ဗျာထို့ကားကျွန်တော်လည်းဥဆန်ရှာရဲ့အကြံကိုအနှဲငယ်ရိပ်မိလေရာ၎င်းအရှိတ်မှာရန်သူများအားထောင်ရွေ့ထားသောအစာဖြစ်ကြောင်းကျွန်တော်တို့မှာငမားချိတ်ဖြစ်ကြောင်းများကိုအနှဲငယ်တွေ့တော်မိလေသည်ကျွန်တော်တို့လည်းလူမရှိသောအိမ်ပြတ်ကြီးမှလူသားလူလာတို့ကိုချောင်းမြောင်းကြည့်ရှုလျက်ရှိရာဦးစံရှာမှာလမ်းမှလူသားလူလာများကိုမြင်သည့်အခါတိုင်းကြောင်သည်ကြွအားချောင်းသည့်အခါ၌ကြည့်ပြီးတဲ့ကဲ့သို့မျက်လုံးများပြွ့၍ထွမတက်ကြည့်လျက်အလွန်တရာစိတ်အားကြီးသောအမူအရာနှင့်အသက်ကိုပြင်းစွာရှူဆိုင်လျက်ရှိလေသည်တက္ကနာများအကြောင်းလေကလေးသည်တဖြည်းဖြည်းတိုက်ခိုက်လာလျာမိုးလေးလည်းကျသည့်ဖြစ်၍ကျွန်တော်လည်းဦးစံရှာနှင့်အတူပရင်ပေါက်အနီးတွင်ထိုင်ကလူသားလူလာများကိုကြည့်လျက်ရှိစဉ်အချို့သောသူတို့မှာထုတ်လန်းကိုခောက်တော့ခောက်ပြန်ရှောင်နေသည်ဟုကျုံးဤစိတ်၌မှတ်တင်မိလေသည်၎င်းနောက်လူညောတို့သည်ဖြင်းညင်းစွာတွားတော်လျက်မိုးခိုလိုသည်ဟန်ပင်ကျုံးတို့ရှိရာအိမ်ပြက်ကြီး၏တစမိအောက်သို့ဝင်သွားသည်ကိုကျွန်ုပ်ကမြင်ရလင်တင်္ကာမကင်းရှိသည်နှင့်ဥဇန်ရှာအားပြလျာဥဇန်ရှာလည်းစိတ်တူသည့်လက္ခဏာနှင့်ကျွန်ုပ်အားမှန်လိုက်သည်နှင့်ကျွန်ုပ်မှာစိတ်စိတ်နေရပြန်လေသည်ထို့နောက်ဖြည်းဖြည်းမိုးဆဲသွားပြီးနောက်အိမ်တို့သည်မိခွန်များကိုနှိမ်ကြပြီးလင်တလန်းလုံးမောင်းနေမဲ့ရှိရာဥဇံရှာမှမျက်တောင်များခက်သည့်လက္ခဏာမရှိဘဲလမ်းသို့တလင်းဆိုင်လျက်ကြည့်ရှုနေသည်ကိုတွေ့မြင်ရလေသည်တကယ်သို့ချောင်းမြောင်းစောင့်ဆိုင်နေရှိသဖြင့်ဆက်တနိုင်ထိုးပြီးလေသောဂျိုးရင်မိတ်ဆွေကြီးဥဇံရှာမှမိမိ၏တကိန်အတိုင်းမဟုတ်လေပြီလို့ဟုစိုးရိမ်မကင်းသည်ဟန်နေနေမတိထိုင်မတိရှိရာကျွန်တော်လည်းထိုအိမ်သို့လှမ်းရင်းကြည့်သည့်အခါ၌အံ့ဩလာသည်နှင့်အလုံးကုဆန်ရှာခမရအရှိကရွေ့သွားပြန်ပါပြီလားဗျကျွန်ုပ်ကတအံ့တော့အောင်းနေပြောမိသည်ပရမနိုင်ဥဆန်ရှာရဲ့အရှိမနဘေးဆောင်ပေါ်ရနေသည်ဖြစ်ရာယခုအခါ၌မူကြောခန့်နေထွက်ပေါ်လာလေသည်ဒုကဥဆန်ရှာလည်းစိတ်ဆိုးသောအမူအရာနဲ့ကျွန်ုပ်အားကြည့်၍ကိုသိမ့်မောင်တယ်လဲနားတဲ့လူတယောက်ပါကလားရန်သူတွေကလူပါတွေပါလို့ပြောရခနဲ့တခါလာလဲဒီအရေးတခါလာလဲဒီအရေးဆိုရင်အယုံမှန်မကြိမ်းမီပဲနေမမလားဗျကျတို့ဒီအရောက်တဏ္ဍာရီလောက်ရှိသွားပြီဒီအတွင်းဒီအရေးနေရာပြောင်းတာရှစ်ခါရှိသွားပြီဗျခမရအခုမှမြင်တာဟုတ်15မိနစ်ကိုတစ်ချိန်ကြာပြောင်းရစ်ပါလို့ကျုပ်ကမှားဖြစ်ခဲ့တယ်အလို့ဘာသာနဲ့ဗျနားထောင်စမ်းပြဦးဆန်ရှာလေအလွန်အမင်းစိတ်အားကြီးသောအမူအရာဖြင့်နားကိုဆွံ့လျက်ရှိရာ၎င်း၏အသက်ရှူဆိုင်သောလေသည်စိတ်ငြိမ်သောအင်ကြီးအတွင်း၌ငွေတုံသည့်အတန်ကဲ့သို့တို့ဤနား၌ကြားနေရလေသည်ဒုက္ခနာ၌လမ်းတစ်လျှောက်လုံးမှောင်နှမဲမဲရှိလျက်လူသားလူလာတို့မှာအလင်းပြက်စလျက်ရှိရာယခင်ကကျွန်ုပ်မြင်သောလူညောင်မှာအိမ်အောင်၌ပင်ရှိသည်မရှိသည့်အကြောင်းကိုကျွန်ုပ်ကမသိရှိနိုင်ချေထို့နောက်ခဏ၌ဦးဇန်ရှာလည်းကျောင်းဤလက်အားရုတ်တရက်ကင်ဆွဲ၍မောင်လျက်ရှိသောအိမ်ပြက်ကြီးအတွင်အထူးသဖြင့်မောင်သောကြောင်တစ်ခုသို့ဆွဲသွားရာ၎င်းဤလက်တို့မှာအလွန်တရာစိတ်အားကြီးလာသည့်ဖြစ်၍တုံညက်ရှိသည်ကိုသိရှိရလေသည်ကျွန်တော်ဤမိတ်ဆွေဦးဇန်ရှာမှာအပေအခမ်းမြဤကဲ့သို့တုံလုံးဘူးသည်မရှိအောင်တုံလုံးလျက်ရှိသည်ဖြစ်၍ကျွန်ုပ်လည်းလမ်းကိုမျှောကြည့်လိုက်ရာတစုံတရာကိုမျှမမြင်ရဘဲရှိလေသည်ထို့နောက်တခဏ၌အိမ်ပြက်ကြီး၏နောက်ဘက်တကားကိုဖြင်းညင်းစွာဖွင့်သည့်အတံကိုကြားပြီးနောက်အတံမကြားစေရအောင်ဖြင်းညင်းစွာလောင်လေသည့်ခြေတံများကိုလည်းကျွန်ုပ်ကကြားနေရလေသည်ကျွန်ုပ်လည်းလက်နက်ရှိသောတုတ်ကြီးကိုမဲမြန်စွာဆုပ်ကင်လျက်ထင်၌မိကဥဇံရှာနှင့်ရှင်လျက်စောင့်နေလေသည်တပြေပြေကျေတံလေတွေ့ရွေ့နီးရွေ့နီးရွေ့လာလျာနောက်ဆုံး၌ကျွန်တို့ရှိရာအိမ်ဦးကန်းသို့ဝင်လာသည့်အတန်ကိုကြားရလေသည်ထို့ကားကျွန်ုပ်လည်းအတန်ကြားရအခန်းပေါက်စီသို့ကြည့်လိုက်ရာလူတစ်ယောက်သည်တစုံတစ်ခုသောအရာကိုကန်လျက်ကျွန်တို့ရှိရာသို့ရှေးရှုလာသည်ကိုမှောင်မိုက်တွင်ရေးရေးမြင်ရလေသည်ကျွန်တို့လည်းထို့သူသည်ကျွန်တို့ရှိချောင်းကိုသိ၍ကျွန်တို့ရှိရာသို့တက်တက်လာနေသည်ဟုမှတ်တင်သည်နှင့်နီးသည်နှင့်တပြိုင်နက်ရိုက်လိုက်မည်ဟုအစဉ်စဉ်ပြင်ဆင်စောင့်ဆိုင်လျက်ရှိလေရာကျွန်တို့နှင့်3000ခန့်မြောက်အကွာတွင်ထိုသူသည်အိမ်ရှိပရင်ပေါက်စီသို့ချိုး၍သွားသည်ဖြင့်ကျွန်တို့ကိုအမြင်ကြောင်သိရှိရလေသည်ထိုလူလည်းပရင်ပေါက်အနီးသို့သွား၍ဥဇံရှာ၏အရေးကိုစစ်စစ်ကြည့်ကလက်သီးများကိုပြပြီးနောက်လက်မကင်ထားသောအရာဝတ္ထုကိုဒူးပြင်ချိုးပြီးမှပရင်ပေါက်တွင်ထောက်ကဥဇံရှာရှိရာသို့၎င်းအရာဝတ္ထုနှင့်ချိန်ရရှိစဉ်ထိုအိမ်မှမိရောက်တွင်ကျွန်တော်သည်ထိုသူမျက်နှာကိုပေးတိုင်းမြင်လိုက်ရလေသည်တို့ဒီမှာအလွန်တရာဆရာကြီးတို့အမူအရာရှိလျက်နှလုံးတို့မှာမှောင်မိုက်တွင်မိခင်များကဲ့သို့ထွန်းတောက်လျက်နှကံမွေးကြီးတို့မှာလည်းကင်စာပရင်ကဲ့သို့ထောင်လျက်ရှိသည်ကိုတွေ့မြင်ရလေသည်ထို့သူမှာမိမိလက်တွင်ပါရှိသည့်သရဏင်တူသောအရာဝတ္ထုကိုပခုံးတွင်တဲလျက်ပြောင်းဝကိုငြိမ်စရန်ပရင်ပေါက်တွင်တင်၍ဒူးထောက်ကချိန်ပြီးနောက်ချက်ခနဲမောင်းကိုဖြုတ်လိုက်လေသည်ဒုက္ခနာ၌ဥဆန်ရှာလည်းပုံအောင်နေရာမှထ၍ကြားသည့်ရေစိတ်တွင်တမင်တရေများအားချောင်းမြောင်းနေရမှအခွင့်သာသည့်အခါတွင်ရုတ်တရက်ခုံအုပ်လိုက်ပြီးတဲ့ကဲ့သို့
ထိုသူ၏ပကုံကိုမြဲမြံစွာစုပ်ကံ၍ပြစ်လဲလိုက်ရာထိုသူသည်ကျမ်းပေါ်သို့မျက်နှာနှင့်ကျသွားလေသည်နောက်ခဏ၌ထိုသူလည်းလက်ရမှလူလက်ကထပြီးနောက်ဥဇန်ရှာ၏လက်ဘင်းကိုညှစ်မိပြုတွင်ကျွန်ုပ်ကထိုသူ၏နှစ်ဖူးကိုတုတ်တုန်နှင့်စောင့်သည်နှင့်ပလက်လန်၍လဲသွားပြန်လေသည်ထိုကကျွန်ုပ်လည်းထိုသူ၏ရှင်ဝါပေါ်သို့ဒူးထောက်၍ပကုံအားလည်းနှစ်ဖက်နှင့်နှိမ်၍ထားစဉ်ဥဇန်ရှာလည်းပလိတ်ခရာကိုမှုတ်လေသည်ထိုကကျွန်တို့၏အိမ်ရှိမှအိမ်ပေါ်သို့ပြတ်လာသောခြေတံများကိုကြားလေရာနောက်ခဏ၌အင်စပတော်ကိုဖေလေကြားမျက်လုံးမိရင်ကိုကန့်ထက်အရဝတ်အရစားဝတ်လျက်ရှိသောပလေးနှစ်ယောက်နှင့်အတူအကန့်တွင်သို့ဝင်လာကြလေသည်။ကိုဖေလာပြု။ဟုတ်တယ်ဆရာကြီး။ကျွန်တော်ကိုယ်တိုင်ပဲလိုက်လာပါတယ်။ဒါဆိုရင်မြို့ပတ်လန်ကလူတက်မှုကိုရောခင်ဗျားပဲလိုက်တာလား။ဒီမှုမှာမိတ်ဆွေကခရိုင်းထက်ကိုအတိကလေးလိုသွားတယ်မှတ်တယ်။မပြောတတ်ပါဘူးဆရာရဲ့ကျွန်တော်လည်းတက်အားသမျှတော့စူးစမ်းတာပါပဲဗျာ။တော်သူစကားပြောလျက်ရှိစဉ်ကျွန်တော်မှာထိုသူအားပလေးနှစ်ယောက်၏လက်သို့အပီးဖြစ်သည်ဖြင့်ပရိတိုတီထိုသူအားလက်ထိတ်ခက်လျက်ရှိကြရာကျွန်ုပ်လည်း၎င်း၏အင်္ဂါရုပ်ကိုအကဲခက်လျက်ရှိလေသည်ထိုသူမှာအသက်40ကျော်အရွယ်ကမြရှိတော်လဲအလွန်တရာတန်မာဖြက်လက်ခြင်းရှိလျက်ကျဲဝန်းသောနှစ်ဖူးနှင့်ကြီးမားသောဥကောင်းရှိသည်ဖြစ်၍ကောင်းမှုပြုရ၌ဖြစ်စေမကောင်းမှုပြုရ၌ဖြစ်စေထက်ထက်မြက်မြက်စူးစူးရှာရှာခီးရအောင်ပြုလုပ်မိသူတယောက်ဖြစ်လျာထိုသူ၏နှလုံးတို့နှင့်နှကမ်းမွေတို့မှာရက်ဆက်ကြမ်းကြုတ်သောသဘောရှိကြောင်းကိုထင်ရှားစွာပြလျက်ရှိပေသည်ထိုသူသည်ဥဇန်ရှာအားဆက်၍ကြည့်ရှုပြီးနောက်တဲပါတဲ့ခွေးမသားရဲ့တဲနဲ့တဲ့ခွေးမသားရဲ့စသည်ဖြင့်အန်ကြိတ်ကံကျင်းဝါလျက်ရှိလေသည်ဘယ်လည်းမျိုးမင်းကျွန်တော်ကိုစိတ်ဆိုးသလားဗျစိတ်မဆိုးပါနဲ့ဗျကို့အသက်သေးချောင်းကြံလေတော့တအားသမျှကျွန်တော်လည်းကာကွယ်ရတာပေါ့လေထိုသူမှာမိတို့မြန်ပြန်ပြီးမပြောဘဲလက်ထိတ်ခတ်၍ထားသောလက်ကိုမြောက်ကလက်သီးဆုပ်၍ပြလေသည်ထိုကဥဇန်ရှာကကျွန်တော်တို့ပါဒါနဲ့ဒီကမိတ်ဆွေကြီးရဲ့အကြောင်းကိုခင်ဗျားတို့ကပြောရသေးပါဦးလေဒီကကမြို့အုပ်ချုပ်ဦးထွန်းကျော်ဗျတနက်ပြတာမှာတော့အင်မတန်လက်ဖြောက်နေသူတယောက်ပဲမြန်မာထဲမှာတော့မရှိပါဘူးအရေးပိုင်မင်းကြီးဦးမြတ်ထွန်းအောင်တဲ့တော့ဘသူကကြားကောင်ကြီးစင်ကောင်ကြီးအရများလဲလို့အထက်ချင်းတွင်းထဲမှာအပြန်ပစ်ခဲ့တဲ့လူတယောက်ပဲဗျဒါနဲ့မြို့အမင်းဦးမြတ်ထွန်းအောင်နဲ့ခင်ဗျားနဲ့ကြားရည်အများပြိုင်ကြတော့ခင်ဗျားကနိုင်နေမဟုတ်လားဗျဥဇန်ရှာကလကောင်အားလှမ်းရမိရာထိုသူလည်းမိတို့မြပြန်ပြေမပြောပဲနှကံပွေးထောင်ထောင်နဲ့မျက်စိများကိုပြူ၍ကြည့်နေရကထိုသူမှာကြားနဲ့တူပြီးတကားဟုစုံဤစိတ်၌မှတ်ထင်အောင်မိမိလေသည်၎င်းတော့ဥဇန်ရှာကဆက်လက်၍ခင်ဗျားလည်းကြားများကိုနှစ်ပေါင်းများစွာချောင်းမိပစ်လာခဲ့တာပဲဗျာဒီနည်းကလေးမှမရိပ်မိပဲဟုခင်ဗျားတို့ကြားတွေကိုချောင်းမိပစ်တော့တစ်ပင်အောင်မှစိတ်တကောင်ကိုချီးပြီးတစ်ပင်ပေါ်ကနေတနက်နဲ့စောင့်ပြီးချောင်းပစ်တယ်မဟုတ်ဘူးလားဗျာကျုပ်ကလည်းယခုအဲ့ဒီနေ့အတိုင်းပဲဗျာဒီအိမ်ပြက်ကြီးကကျုပ်တစ်ပင်ဟိုဘက်အိမ်ကကျုပ်အရိပ်ကျုပ်စိတ်ကလေးခင်ဗျားကကျုပ်ရဲ့ကြာဟောဒီလူတွေကကျုပ်တနက်တွေဘယ်နဲ့လဲမကြိုက်ဘူးလားဗျာထိုသူမှာဒေါသအမျက်ချောင်းထွက်လျက်ဥဆန်ရှာနှစ်ထိတ်နဲ့ရိုက်မိဟုပလိတ်များလက်မှအတင်းယုံပါတော့လဲပလိတ်တို့မှာခွန်အားနဲ့ပြည့်စုံသူများကိုရွေးချယ်ခေါ်ငင်ခဲ့သောကြောင့်မလွတ်ရအောင်မြဲမြံစွာစုပ်ကင်ထားကြလေသည်ထိုကနေ့ထိုသူ၏မျက်နှာထားမှာအလွန်တရာကြောက်မက်ဖွယ်ကောင်းလာပေသည်ဥဇန်ရှာကဆက်လက်ပြီသို့တော်လည်းအမှန်ပြောရမှာဖြင့်ကျုပ်ကဒီလောက်နေရာကြားလိုက်မယ်လို့မထင်မိပေဘူးဗျဒီအိမ်ပြက်ကြီးကိုခင်ဗျားလာပြီးပြစ်လိုက်မယ်လို့တော့မထင်မိပေဘူးလမ်းကနေပဲပြစ်မယ်လို့ထင်မိတာလမ်းကနေပြီးပြင်လဲအိမ်အောက်ကပလေးနှစ်ယောက်နဲ့ကိုုံးဖေကစောင့်ရက်ပဲလေတဲပြီးတော့မချမ်းသာလှပါဘူးသူကကိုထွန်းကျော်ကကိုုံးဖေဘသူလှဲ့ပြီဒီမဲ့ခင်ဗျားကအင်စပါတော်မဟုတ်လားကဲခင်ဗျားကျုပ်ကိုဖမ်းလို့ရှိရင်ဥပဒေအတိုင်းကတဲကိုခေါ်သွားပါဗျဒီကောင်လှောင်ပြောင်နေတာကိုမခံပြရစေနဲ့ထိုကောင်ရင်ကိုမေကဒါတော့ခင်ဗျားပြောတာနီးလန့်ကြပါလေကဲဆရာခင်ဗျာကျွန်တော်ကမတော်ခင်ဗျာပြောဖို့ရှိပါတယ်ကိုုံးဖေကမေရင်ဥဆန်ရှာလဲကုထွန်းကြော်ကြီးတနက်ကိုကောက်ယူ၍တေချာစွာကြည့်ရှုပြီးနောက်လေတနက်ပဲဗျတဲပြီးကောင်းတယ်ဂျာမနီပြည်ကလှုပ်တာပဲစမင်ဖြစ်မိအခါဂျာမန်တယောက်ကတိတ်တဆိတ်ဆောင်ခဲ့တာဒီဂျာမန်စီကသူတို့ခိုးပဲယူသလားဝယ်ပဲယူသလားမသိဘူးမောင်းကလည်းတည်တန်းတယ်ဗျဒီအနဲ့ပြစ်လန့်ရင်တကယ်တနက်ကြီးနဲ့ပြစ်တာနဲ့ဘာမှမချဘူးဒီပေါ်မှာသနက်ကြီးကမှအတန်ထွက်သေးတယ်။သူကအတန်နဲ့မမြည်ဘူးဆိုတော့သူတို့အတွက်တဲပြီးနေရာကျလက်နဲ့ပဲဗျာ။ဒီသနက်မှာပြတဲ့အကြီးဆန်ကလည်းထိလျာမှာပြားပြီးသွားတယ်ဆိုတော့တရားကိုအင်မတန်ကြီးစေတယ်။ကိုုံးဖေဒီသနက်ကိုခင်ဗျားတေချာကြည့်ထားတော့ဗျာ။စိတ်ချပါဆရာရဲ့။ဒီပြင်ကဘာများပြောစရာရှိပါသေးတယ်ဗျာ။ဒီပြင်တော့ကြောက်တခုမေးစရာရှိတယ်။ဒီလူကိုဘလို့အပြစ်နဲ့ဆွဲချက်တင်မလဲ။ဥဆန်ရှာကိုတေချောင်းကြံတဲ့အမှုပေါင်းဆရာရဲ့။အဲ့လိုဆိုတော့နေရာမကျဘူးဗျတသက်ခံမှုကျုပ်ကလိုက်ရမှာအင်မတန်ပြင်းတယ်ဗျတပြင်းဘယ်နဲ့ဆွဲချက်တင်ရမလဲဆရာကြီးမြို့ပလန်ကမေဖီလန်နေမောင်ဖေးတင်ကိုတရနဲ့ပြတ်တဲ့အမှုနဲ့ဆွဲချက်တင်ရလိမ့်မယ်ဗျအဲ့လိုဟုတ်ပါမလားဆရာကြီးဘာလို့မဟုတ်ရမှာလဲဗျ
ကျုပ်ပြောသလိုဆွဲချက်တင်မှာကျုပ်နောက်တော့ပြောပြပါအောင်မယ်ကိုသိမ့်မောင်ရင်လာပြောကျုပ်တို့ကတော့ဒီကနေ့ညဟိုဘက်အိမ်မှာတွားအိတ်ကြအောင်ဆိုရပြကျုံတို့ဒီဥဆန်ရှာရဲ့အရေးပေါ်ထွက်ရာအိမ်တို့ရောက်ကြရင်ဥဆန်ရှာရဲ့ကိုဆန်ဝင်းသည်အိမ်ဝန်းကရှိဖျံရုံအနီးတွင်ပလက်ကလထိုင်ပေါ်တစ်ခု၌အိပ်ပျော်လျက်ရှိသူကိုတွေ့ရလေသည်သူကတော့ဥဆန်ရှာကဘယ်နဲ့လဲအကိုကြီးအိပ်ပြီလားဥဆန်ဝင်းသည်နှလုံးဖွင့်ခြင်းဖွင့်ပြီမှနေရာကြောက်ရပြီမဟုတ်လားကွယ်မေးဖို့မရှိပါဘူးလေငါသိပါလေနေလဲနေနိုင်တဲ့လူတစ်ယောက်ပါပဲဗျာကိုကြီးတကယ်ဆိုလို့ဟိုဘက်အိမ်များကူးပြီးလာခဲ့ပါတော့လားဗျာအကိုကြီးအိတ်နိုင်တာကျွန်တော်အံ့ဩတယ်ဘာအံ့ဩစရာရှိသလဲကွယ်မင်းဖျောင်းရုံမှာတနက်ကြီးစံဖောက်သွားတာမြင်ကြတဲ့ကမင်းကြံအောင်ပြီးဆိုတာငါကအိမ်ကနေပြီးတော့တည်ပြီးသားပဲဘာဖြစ်လို့အပင်ပန်းခံပြီးကုလာခဲ့ရအောင်မလဲကွာကျွန်တော်ဒီဥဆန်ရှာရဲ့အကိုဥဆန်ဝင်းအကြောင်းကိုရခင်ကအမှုတစ်ခုတွင်ရေးသားဖော်ပြခဲ့ဖို့သည်ဖြစ်ရာထို့သူမှာအချို့သောနေရာတို့၌ဥဆန်ရှာထပ်ပင်ဉာဏ်ပညာထက်မြက်လျင်အယူအဆအတွေ့အတော်အစဉ်အကျဉ်ကောင်းမွန်လာတော့လေအလွန်တရာပြင်းသူတရားဖြစ်သောကြောင့်ငွေရိုက်မင်းကြီးရုံစည်ဖြစ်နေပင်တင်းတင်ရောင်ရလျက်ရှိသောသူတရားဖြစ်ကြောင်းများကိုလည်းရေးသားဖော်ပြခဲ့ပူလေပြီ။ဟေးမောင်ဆန်ရှာရီတနေ့မင်းတို့ကတဲပြီးလက်ဖြောင်းနေသူပဲမင်းအယုတ်ကိုကြည်စမ်းမအောင်ဇွန်တို့လည်းဖျောင်းရုပ်ကိုကြည့်ရှုလျာ၎င်း၏နဖူးအလဲအတဲတွင်အပေါက်ငယ်တစ်ခုကိုတွေ့မြင်ရသည်ဖြစ်၍ချက်ကောင်းကိုတကားတဲ့ချိန်ပစ်ကြောင်းသိရှိကြလေသည်။ထိုကားတွင်ဥဆန်ရှာကကျွန်တော်သာဒီဖျောင်းရုပ်ရဲ့နေရာမှာတကယ်ထိုင်နေပြီဆိုရင်ဖြင့်တခါတည်းကိုပွဲချင်းပြီးပဲလေကြီးစံခေါ်ဗျအကိုကြီးတွေ့သလားဟုတ်ပြီပါကွာတိုင်ကိုမှန်ပြီးပြားနေတယ်อืมဒီကြီးစံကိုမောင်ဖေးတင်အမှုမှာအသုံးပြုရမယ့်အကိုကြီးရဲ့တဲထူးတဲ့ကြီးစံကိုကြီးသတိထားမိရလားငါသိပါတယ်ကွာဂျာမနီကလုပ်တဲ့ကြီးစံပဲလေဒါနဲ့ကိုသိမ့်မောင်ကြီးခင်ဗျားဒီကိုထွန်းကျော်အကြောင်းကိုကြားပြီးသွားပြီလားမြို့အကျဆိုတဲ့အကြောင်းခင်ဗျားခုနကပြောလို့သိရလေဒီမြတ်မကသေးဘူးဗျနောက်ထောင်ကြုတ်ပြောပြမယ်ဒီလူကခုနကကြုတ်ပြောပြတဲ့အတိုင်းမြို့အုပ်အလုပ်လုပ်နေပြီးတော့သူ့စိတ်သဘောတော်ကအင်တန်မှရက်ဆက်သူတယောက်ဆိုတော့ဘယ်နေမှမဘူးနဲ့မှမတည့်ဘူးတကယ်တော့သူကတောနယ်လှည့်ထွက်တော်မူစဉ်မှာတောသားတယောက်ကသူ့မဲမသိချာလို့ထင်ပါရဲ့ဗျာလမ်းမဖယ်ပေးပဲနေတော့သူကမြင်းဘော်ကကြိမ်လုံးနဲ့လှမ်းမိကြိုက်တယ်ဗျာရိုက်တော့တောသားကစဲမိတယ်ထင်ပါရဲ့ဒီတော့သူကအဲ့လူကိုဖမ်းတကူလုံးကိုတညက်တုပ်ပြီးပျော့စိတ်အောင်နဲ့တနေကုန်တုပ်ပြီးချထားရတယ်ဗျာအဲ့ဒီကြောင့်ကိုအထက်အစိုးရကြီးများကကြားလိုက်တော့အရေးယူပြီးစစ်ဆေးနေတယ်။ပြစ်မှုထင်ရှားလို့ယာရုကနှုတ်ပလိုက်တဲ့လူတစ်ယောက်ပဲဗျာ။ဒီလိုနဲ့အဲ့ဒီလူကရန်ကုန်ရောက်ပြီလား။လာပြန်တော့ခင်ဗျားသိတဲ့အတိုင်းမြို့အုပ်ချဆိုတော့ဖုံးကြီးလူထွန်းနဲ့တိတ်မထူလာပါဘူးဗျာ။ဒီလူကဒီအပေါ်မှာမကောင်းမှုပြုကျင်တဲ့အထုံကလေးကလည်းပါလဲဆိုတော့ဖဲရိုက်ပြီးအသက်မွေးနေကြတာအတော်ကြာပြီဗျာ။ဖဲမော်ကလည်းရိုးရိုးရိုက်တာမဟုတ်ဘူးဗျာ။ညံသမားဖြစ်တဲ့အကြောင်းကြုတ်လဲကြားလိုက်တာအတော်ကြာပါပြီ။ရန်ကုန်သူရောက်ပြီးအတော်ကြာတော့သူ့အကြောင်းကိုကျုပ်ရန်သူဖြစ်တဲ့လူကကြားလို့သူတို့နှစ်ဦးပေါင်းမိနေတယ်ဆိုတဲ့အကြောင်းကိုလည်းကျုပ်ကြားအတော်လေးကြားနေပြီကျုပ်ကိုချောင်းပြီးတတ်ဖို့ဒီလူနဲ့လွှဲအပ်ပြီးထားတယ်ဆိုတာလေကျုပ်ကသိရတယ်ဒီတော့ကျုပ်ကကျုပ်ကိုဒီလူတတ်ရင်ဒီသနက်နဲ့ချောင်းပြီးပြတ်တတ်မယ်ဆိုတဲ့အကြောင်းကိုလည်းသိထားတယ်ကျုပ်နဲ့တူအောင်ဖျောင်းပုံလှုပ်လှုပ်ပြီးတော့မှကျုပ်ကဒီရက်မှနေတဲ့အကြောင်းသူတို့သိအောင်လှုပ်လှုပ်ပြီးကျုပ်ထောင်ဖမ်းတာခင်ဗျားမြင်တဲ့အတိုင်းကျုပ်အကြံအထမြောက်တယ်မဟုတ်ဘူးလားဗျာတပည့်အခုမိတဲ့ကိုထွန်းကျော်ဆိုတာဆရာကြီးမဟုတ်သေးဘူးပေါ့မဟုတ်သေးဘူးဗျာတိုးတော့ဒီလူကဆရာကြီးဆိုရသူရဲ့လက်ရာတော်ရင်ဆိုပါတော့ဗျာသူ့မိတန်နဲ့ဆရာတို့တက်သူမှလည်းအစွဲချောင်းကျိုးသောသူလို့ဖြစ်တာပဲနှုတ်နေစမ်းမအောင်ဗျာမြို့ပလန်ကမောင်ဖေးတင်ကလေးကိုကိုထွန်းကျော်ကတတ်တယ်ဆိုတာဘလို့အကြံစီချောင်းတတ်တာလဲဗျာဒါကတော့ဒီလိုဗျာမောင်ဖေးတင်ကိုကိုထွန်းကျော်ကတတ်တယ်ဆိုတာမှာတော့တနတ်တန်မကြောက်ဘူးဆိုတဲ့အချက်ကတစ်ချက်ပြီးတော့တနတ်ကြည်စံကလည်းအင်မတန်ထူးခြားတဲ့အပြင်ကျုပ်ရှိကိုပြတဲ့ကြည်စံနဲ့ရှင်တွဲပြီးကြည့်လိုက်မယ်ဆိုရင်ဖြင့်တကြိုက်တဲနေတာမှလည်းတစ်ချက်ဒီတော့တက်ကြောင်ကကောင်းကြီးထင်ရှားတာပဲသို့တော့ဘလို့အကြောင်းကြောင့်တက်တယ်ဆိုတာကျုပ်စုံစမ်းလို့ရတာမှာတော့မောင်ဖေးတင်တင်မဲ့ညခက်စော့အကျဉ်လောက်ကအဓမ္မလန်ကြလန်ကအိတဲ့အိမ်မှာကိုမီးရိုက်ကြတယ်တပြာရိုက်တော့ကိုထွန်းကျော်လည်းပါတယ်မောင်ဖေးတင်လည်းပါတယ်ရိုက်ပြီးခဏနေတော့မောင်ဖေးတင်ကကိုထွန်းကျော်ကိုလက်တို့ပြီးခေါ်သွားတယ်ပြီးတော့ပြန်လာကြတော့ဦးတယ်ဒီတော့ကျုပ်ကဘလို့တွေးတော့ချက်ရတယ်လဲဆိုရင်မောင်ဖေးတင်ကကိုထွန်းကျော်ဟာဖဲလင်ပြီးရိုက်ကြောင်သူ့ရိမ့်မိတယ်။ရိမ့်ပြီးတော့တငယ်ကအသာလက်တို့ခေါ်သွားပြီးနောက်ကိုအခုတို့မလုပ်ဖို့အကြောင်းလုံးလို့ရှိရင်ဖဲရိုက်တဲ့သူတွေအားလုံးကိုဖွင့်ပြီးပြောမယ်ဆိုတဲ့အကြောင်းချင်းချောက်ဟန်ရှိရပြ။ဒီတော့ကိုထွန်းကျော်ကဖဲလင်ရိုက်ပြီးအသက်မွေးတဲ့လူတယောက်ဆိုတော့မိမိအကြောင်းကိုဒီတငယ်ကရိမ့်မိလို့နောက်ကိုသူမလင်ရဘူးဆိုရင်ဖြင့်နင့်နာမှုအင်မတန်ဖြစ်မှာဆိုတော့ဒီတငယ်ကိုတက်လိမ်မှပဲလို့သဘောရတယ်။တရက်ကိုအိမ်ပြန်ယူပြီးတငယ်ကိုသူ့အိမ်ပရင်ပေါက်ကနေချောင်းပစ်တာပေါ့ဗျာ။နေပေါင်းဗျသရဏနဲ့ပြလို့ရှင်မြေကြီးပေါ်ကနေပြီးပြလို့ကောင်းကောင်းမမြင်နိုင်ပါလားဗျာ
အော်ခင်ဗျာတရေနေရာကိုတွားကြည့်လို့မှမရိပ်မိပဲဘူးဗျာပရင်းပေါင်းနဲ့မလန်းမကန်မှာပိနေပိန်တပိန်မြင်ခဲ့တယ်မဟုတ်ဘူးလားအဲ့ဒီအပင်ပေါ်ကနေချောင်းပြီးပြစ်မှာပေါ့ဘယ်နဲ့လဲကျုပ်တွေ့တဲ့အတိုင်းဟုတ်ပါမလားဗျာဟုတ်ပါပါလေခင်ဗျာတွေ့ရင်တော့မလွှဲနိုင်ပါဘူးနို့ဒါနဲ့ဟိုလူတက်မှုအကြောင်းကိုဗျာဘယ်နဲ့လဲအမြင့်တိုင်အောင်လိုက်တူးလို့ဆရာလှုပ်ပြီးခိုင်းတဲ့သူစီမရောက်သေးဘူးလားနည်းနည်းလူသေးတယ်ဗျာသို့တော်လည်းမကြပါဘူးလေသူစီထိအောင်ရောက်ပါလိမ့်မယ်ဤဝတ္ထုကို1920ဇန်နဝါရီလထုတ်သူရယမဂဇင်းအတွဲ3အမှတ်12နဲ့စတင်ဖော်ပြခဲ့သည်ငွေခွဲအနေဖြင့်1928မေလထုတ်ကဝိမြင့်မံမဂဇင်းအတွဲ2အမှတ်2၌လူသက်မှုတွင်စုံထောက်ပုံအမည်နှင့်၎င်း1933အောက်တိုဘာလထုတ်ကဝိတကုမဂဇင်းအတွဲ1အမှတ်12၌စုံတော့မောင်ဆန်ရှာအမည်ဖြင့်၎င်းထပ်မံတွေ့ရှိရလေသည်နားစဉ်အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်ကတော့ကြောက်တူလိုက်ပါ